တင်ပရိသတ်များအားလုံးမင်္ဂလာပါရှင်။ကျမတို့ရဲ့ Generation Z သတင်း Channel လေးမှပြန်လည်ကြိုဆိုလိုက်ပါရစေ။သတင်းတင်ဆက်မှုလေးမစတင်ခင်မှာကျမတို့ရဲ့ Channel လေးကို Like and Subscribe လုပ်ထားကြဖို့မမေ့ပါနဲ့ဦးနော်။အခုတခါတင်ဆက်ပေးမယ့်သတင်းများကတော့မူဆယ်ကုတ်ခိုင်ရဲ့ကြားတွင်စကားစချေလျင်စစ်ကြောင်းကို KIA ကကြားဖြတ်တိုက်ခိုက်စစ်ခွေး30ကျော်တေဆုံးကြောင်းနဲ့ညတောင်တိုက်ပွဲတွင်မန္တလေးသို့ဆုတ်ခွာလာသောစစ်ကောင်စီရန်တန်းကိုမိုင်းဆွဲတိုက်ခိုက်မှုစစ်ခွေး10ကောင်ထပ်မံအများအပြားသေဆုံးခဲ့ကြောင်းသတင်းနဲ့အတူ US မဟာမိတ်လက်နက်တွေ NUG ရာနဲ့ချီရနေတဲ့လမ်းကြောင်းကိုအလွန်စိတ်ဝင်စားမိကြောင်းကိုရဲဘော်ခြေရဲ့ပြောဆိုမှုနဲ့မာလာမှာအင်အားကြီးနိုင်ငံတချို့မှအနိုင်ကျင့်ဗိုလ်ကျနေတာကြောင့်စိတ်မကောင်းဖြစ်မိကြောင်းပြောဆိုလာတာကြောင့်လေတံပြော့လာတဲ့မာလာရဲ့အဖြစ်ကိုပြောဆိုထားတဲ့တော်လိုင်းဘတော်သားတို့ရဲ့ပြောဆိုမှုများကိုတင်ဆက်ပေးပါမယ်ပထမအဦးဆုံးသတင်းအနေဖြင့်ရှမ်းပြည်နယ်မြောက်ပိုင်းမူဆယ်ကုတ်ခိုင်အကြားရှိကောင်းရကျေးရွာဒေသအခေါ်ဖိုင်လုံရံတွင်ယနေ့ဖေဖော်ဝါရီလ18ရက်နေ့နနက် 8:50 မိနစ်ခန့်ကစစ်ကောင်စီရဲ့လက်အောက်ခံတပ်မကိုကိုချေလျင်စစ်ကြောင်းအားကချင်လွတ်လပ်ရေးတပ်မတော် KIA တပ်မဟာ6အမှတ်9တပ်ရင်းကကြားဖြတ်တိုက်ခိုက်ခဲ့သဖြင့်လက်ရှိတွင်တိုက်ပွဲပြင်းထန်နေကြောင်းသိရှိရပါသည်KIA တပ်မဟာ6တရင်ကိုနယ်မြေတွင်ဖြစ်ပွားနေသည့်တိုက်ပွဲများတွင်စစ်ကောင်စီတပ်နှင့်လက်အောက်ခံပြည်သူစစ်ပူးပေါင်းအဖွဲ့များအထိနာလျက်ရှိကြောင်း KIA သတင်းနှင့်ပြန်ကြားရေးတာဝန်ခံဗိုလ်မှူးကြီးနော်ဘူးထံကသိရပါသည်စစ်ကောင်စီဘက်ကတော်တော်ထိထားတယ်ဆိုတဲ့သတင်းကတော့ကြားပါသည်ပြည်သူတွေပြောတဲ့အတိုင်းပြောရမယ်ဆိုရင်တော့အလောင်းတွေလူနာတွေထုတ်ပြီးတည်သွားတာ30ကျော်ပြီလို့တော့ပြောကြတယ်အဲ့ဒါကတော့ကြားသိပါသည်စစ်ရေးအခြေအနေကတော့တင်းမာတဲ့အနေအထားဖြစ်ပါတယ်ဟုKIA ရဲ့သတင်းနဲ့ပြန်ကြားရေးတာဝန်ခံဗိုလ်မှူးကြီးနော်ဘူးက ARD Time ကိုပြောပါရယ်နှစ်ဖက်တိုက်ပွဲအတွင်းမှာစစ်ကောင်စီဘက်ကတေဆုံးသွားသည့်အရာရှိများကို4Wheel ကားများဖြင့် Light Truck ကားများဖြင့်ပလတ်စတစ်အုပ်၍ခိုးယူတဲဆောင်သွားပြီးထိခိုက်ဒေဆုံးမှုရှိခဲ့သည့်စစ်ခွေးအလောင်းများကိုမူရှေ့ရန်စစ်မြေပြင်တွင်ဆွန့်ပစ်ထားခဲ့ကြောင်းဒေသခံများထံကသိရှိရပါရယ်တစက်ထဲမှာပဲမန္တလေးတိုင်းတပိတ်ချင်းမြို့နယ်တကောင်းတိုင်နဲ့ပေါ်ရမူကျေးရွာအနီးတွင်မြတောင်တိုက်ပွဲမှအထိနာပြီးမန္တလေးသို့ဆုတ်ခွာဆင်းလာသောစစ်ကောင်စီရဲ့ရင်တန်းကိုမိုင်းဆွဲတိုက်ခိုက်ခဲ့ရာစစ်သား10ဦးသေဆုံးခဲ့ပြီးတကောင်းပြည်သူကာကွယ်ရေးတပ်ဖွဲ့မှသတင်းနဲ့ပြန်ကြားရေးတာဝန်ခံကရန်ကုန်ခေတ်သစ်သတင်းဌာနထံကိုပြောဆိုပါရယ်ယနေ့ဖေဖော်ဝါရီလ18ရက်နေ့နနက် 9:20 မိနစ်ကတမရှိရှိမှာအင်အား100ခန့်ပါ6ဘင်းက3စီကိုတကောင်းပြည်သူကာကွယ်ရေးတပ်ဖွဲ့မှရှေ့ထွက်မိုင်း3လုံးပရိသာမိုင်းနှလုံးဖြင့်ဆောင်းကြိုတိုက်ခိုက်ခဲ့ရာကာရစီထိမှန်ပျက်စီးသွားပြီးရင်ပေါ်ပါအကြမ်းဖက်စစ်သား10ဦးသေဆုံးက6ဦးအပြင်းထန်ဒဏ်ရာရရှိခဲ့ကြောင်းသိရပါဗျ။ကတာမျိုးနယ်ထဲမှာမီးလဲရှို့နေတဲ့တမရှိရှိကတပ်သားတွေညတောင်ထပ်ပတ်တိုက်ပွဲမှာအထိနာပြီးမန္တလေးဘက်ဆင်းလာတာမိုင်းဆွဲလို့တည်သွားတဲ့စစ်ခွေးတွေနဲ့ဒဏ်ရာရစစ်ခွေးတွေကိုတကောင်းမျိုးက 4Wheel ကားတွေနဲ့တည်သွားတယ်ဟုတကောင်းပြည်သူကာကွယ်ရေးတပ်ဖွဲ့မှသတင်းနဲ့ပြန်ကြားရေးတာဝန်ခံကရန်ကုန်ခေတ်သတင်းဌာနထံကိုပြောဆိုပါရယ်တစက်ထဲမှာပဲကိုရဲဘော်ချေမှလည်း US Made လက်နက်တွေအများအပြား NUG အစိုးရဘက်ကထုတ်ရှိုးလာတာကိုအလွန်စိတ်ဝင်စားမိကြောင်းအခုလိုပြောဆိုထားပါရယ်နှစ်လအတွင်းတောင်ပိုင်းတိုင်းစစ်ရေးသားထဲ Cobra ဒေါနနဂနီကြားဖြူနဂါဖြူစသစ်နဲ့တောင်ညိုစစ်ကြောင်း9ကြောင်းကို NUG ကလက်နက်တွေတပ်ဆင်ပေးအပ်ခဲ့တယ်ကိုရင်စိတ်ဝင်စားမိတဲ့တစ်ချက်ကအဲ့ဒီလက်နက်တက်ဆင်ပေးတာ public မှာထုံမပြခင်ကတည်းကတောင်ပိုင်းထဲ NUG အစိုးရသူ့အောက်က PDF တွေကိုထိုက်တင်းတဲ့လောက်လက်နက်တွေတက်ဆင်ပေးပြီးတောင်ပိုင်းတိုက်ပွဲတွေကိုပါဝင်တိုက်ခိုက်နေတာကြာနေပြီပြောလိုတာက US Made လက်နက်တွေအများအပြား NUG အစိုးရဘက်ကထုတ်ရှိုးလာတာကိုစိတ်ဝင်စားမိတယ် US ထုတ်လက်နက်လမ်းကြောင်းခိုင်မာနေတယ်ဆိုတာပြချင်တာလားရန်နဲ့ချီတဲ့လက်နက်အစ်စ်တွေရဖို့ပေါင်ခိုလမ်းကြောင်းမှမလွယ်တော့ဒါလီကတကယ်စိတ်ဝင်စားစရာပါအရေးကြီးတဲ့စစ်မျက်နှာစစ်နယ်မြေတွေမှာတိုက်ပွဲဝင်ဖို့အသင့်ဖြစ်နေပြီဆိုတာပြည်သူတွေအားတက်ဖို့ထုတ်ပြတာဖြစ်မယ်နောက်တစ်ချက်က EAO PDF တွေဟာတိုက်ပွဲကြီးတွေလာတော့မယ်ဆိုတာကိုပြည်ရင်းပြည်ပအတိပေးတာဖြစ်ပါလိမ့်မယ်စိတ်ဝင်စားမိတာကအပေါ်မှာပြောတဲ့အသင့်နီးပါး US ထုတ်လက်နက်တွေရာချီရနေတဲ့လမ်းကြောင်းရဲ့ခိုင်မာမှုနေဇက်ကိုဘလောက်ပိုင်နေပြီလဲဆိုတာချပြရဲတော့ကိုစိတ်ဝင်စားနေမိပါတယ်ဆိုပြီးပြောဆိုထားတာပဲဖြစ်ပါတယ်။နောက်ထပ်ထမှန်အသိရှိရတဲ့သတင်းကတော့အင်အားကြီးနိုင်ငံတချို့မြန်မာနိုင်ငံကိုအနိုင်ကျင့်ဗိုလ်ကျနေတာကြောင့်စိတ်မကောင်းဖြစ်ရကြောင်းညှိတွားကမင်းအောင်လှိုင်မှာဖေဖော်ဝါရီလ16ရက်နေ့တွင်ကျင်းပသည့်ရုရှားမြန်မာချစ်ကြည်ရေးပူးပေါင်းဆောင်ရွက်ရေးဖိုရမ်၌၎င်းကအထက်ပါအတိုင်းပြောဆိုခဲ့ခြင်းဖြစ်ပါတယ်။အင်အားကြီးနိုင်ငံတချို့ဟာတပါးသူရဲ့ပြည်ရင်းရေးကိုအကြောင်းမျိုးမျိုးပြကဝင်ရောက်ဆွတ်ဖက်ပြီးတည်ငြိမ်မှုပြတ်ပြားအောင်စီလုံးညီညွတ်မှုပြိုကွဲအောင်နီလန်းမျိုးစုံအသုံးပြုပြီးဆောင်ရွက်နေကြ။လူတစ်မျိုးမလူတစ်မျိုးလှုပ်ပြီးအားပေးအကြက်ကင်နေကြကြ။အနိုင်ကျင့်ဗိုလ်ကျနေကြကြ။ခွဲခြားဆက်ဆံခံနေကြကြ။
နီလန်းဆောင်ဖြင့်ဖိအားပေးတိုက်ခိုက်နေကြသောအပြစ်ရှာတိုက်ခိုက်နေကြပိတ်ဆို့အေးအေးယူမှုများကိုအစင်မပြတ်ဒီဇိုင်းမမတ်ဆောင်ရွက်နေကြသောအစိုးမြင့်စိတ်များစွာနဲ့အလုံးစုံပြတ်သုံးရေးကိုရည်ရွယ်ကြင်ကြံဆောင်ရွက်နေကြသောအမျိုးမျိုးသောဝေဖန်အပြစ်တင်မှုများလှုံ့ဆော်နေကြထို့ကြောင့်များစွာစိတ်မကောင်းဖြစ်မိကြကျင်းစိုးခေါ်မလာမှာရုရှားတန်အမတ်ကြီးနဲ့တွေ့ဆုံစဉ်မှာယမန်နေ့ကပြောကြားလိုက်ပါတယ်အဲ့ဒီတဲ့အကြောင်းအရာများနဲ့ဆက်ဆက်၍တော်လန်ဆိုင်ဆရာမမင်းအောင်လိုင်းရဲ့လေတံပျော်စင်းလာနေပြီဖြစ်ကြောင်းအခုလိုပြောဆိုထားပါတယ်။အာနာသိမ့်ပြီးသည့်နောက်၎င်းကိုဆန့်ကျင်သည့်မြည်သည့်ပုံကိုနှင်းမြည်သည့်အဖွဲအစည်းကိုမစိုးပြော့ပြော့ပြောင်းပြောင်းနဲ့အညင်သာဆုံးတုတ်ပြန်ခဲ့ပါသည်ဟုဝင်းကြီးများအစည်းအဝေးပွဲတွင်မင်းအောင်လိုင်းကိုယ်တိုင်ကလေပြေထိုး၍ပြောကြားသွားခဲ့သည်။ပြည်သူလူထုကိုထပ်မံ၍ပြင်းပြင်းထန်ထန်နှိတ်ကိုရန်အတွက်ခြေစင်းခင်ကအင်ထရိုဝင်လိုက်ခြင်းဟုထင်မြင်စရာရှိတော်လဲ။ပေါကြားလာသည့်တက်တဲ့တက်လှုပ်စင်းရင်များအရာခြေလျင်စစ်သားအင်အားများထဝန်းခန့်ယောနေသွားပြီဖြစ်ရာအကျန်းဖတ်စစ်တပ်အဖို့ထိုးစစ်ဆင်နိုင်စရာအကြောင်းလုံးဝကိုမရှိတော့ပေ။မင်းအောင်လိုက်သည်ကြံမိကြံရအကျန်းအစီများအဖြစ်လက်နက်ကင်ခွင်ပြုခြင်းပွဲပေခြင်းနှက်တင်ခြင်းရရရခြေစင်းတို့အပြင်နောက်ဆုံးဖျားကုကုသည်ဟုဆိုနိုင်သောပရိပ်ပဌာန်းများကိုရွတ်ပြီးဖျားတည်ပြစေကမူတက်အင်အားကတိုးလာပွဲရာအခြေအနေမရှိထိုးရာကိုဖုံးခွယ်ဖို့အတွက်တပတ်သက်အပြည့်ရခြင်းကိုခေါင်းစဉ်တက်ကအကြောင်းပြလေးညာနေရခြင်းဖြင့်မင်းအောင်လိုင်း၏လေတံပြော့လာရသည်ဤသို့ပြော့လာရခြင်းမှာအခြေအနေမလ၍လေကြိုသွေးခြင်းများသာဖြစ်ပြီးနောင်နာရ၍ပြောဆိုခြင်းမဟုတ်သည်ကသေးကြ၏ရန်ကုန်အစိုးရဟုခေါ်သောအခြေအနေမှယုံထွက်ခဲ့သည့်စစ်တပ်၏သမိုင်းကိုလက်ညှိုးထိုးက၎င်းသည်လည်းနောက်ဆုံးနေပြီးတော့အစိုးရဟုခေါ်ရမည်အထိစစ်တပ်အင်အားပြုတ်ပြုတ်ပြုံးသွားတော့လက်လျှော့အုံးမည်မဟုတ်ပြည်သူလူထုအဖို့ကရှင်းဤမုံမှန်ပြေစရာမရှိရွှရှာဆက်စုပ်သွားပြီဖြစ်သောကြောင့်မာလာနှင့်စစ်ကောင်းဆောင်များကိုကျိုးစင်ပုတ်မည်ပိုင်ဆိုင်သမ ्या တွေအကုန်သိမ်းမည်မာလာစစ်တပ်တစ်ခုလုံးဖျက်သိမ်းမည်တယောက်ချင်းစီကိုအေးအေးယူပြစ်မှတ်သာကျဉ်းနှံ့နိုင်တော်မည်ဖြစ်သည်ဆိုပြီးပြောဆိုလိုက်တာပဲဖြစ်ပါတယ်ဟုတ်ကဲ့ပါရှင်အခုလိုအဆုံးထိနားဆင်ပေးတဲ့သတင်းပရိသတ်များကိုအထူးကျေးဇူးတင်ရှိပါတယ်နောက်ထပ်ပြည်ရင်ပြည်ပါသတင်းတော်လိုင်းဘတော်သားများရဲ့သတင်းများနဲ့အတူပြန်လာခဲ့ပါမယ်။အားလုံးပဲကိုစိတ်နှပြရှင်လန်းချမ်းမြေ့ကြပါစေရှင်။